Okay အခုကျွန်တော်တို့ mobile robot Arduino firmware ကိုရှင်းမယ် Arduino firmware ကိုရှင်းတဲ့အချိန်မှာကျွန်တော် module တစ်ခုချင်းစီကိုအပိုင်းလိုက်တစ်ခုချင်းစီရှင်းပြသွားမယ်အဲ့တော့အခုပထမဆုံးကျွန်တော် encoder ကိုရှင်းပြမယ် encoder ကတော့ကျွန်တော်တို့စီမှာအခု hall encoder လေးတက်ထားတယ်ဒီ motor နဲ့အတူတွဲပါလာတဲ့အနောက်မှာတက်ထားတဲ့ encoder ပါ hall encoder ဒီဘယ်လိုပုံစံမျိုးလဲဆိုတဲ့အခါကျတော့ဒါမျိုးပါဒါမျိုးဆိုတဲ့အခါကျတော့သူ့မှာပင်6ပင်ပါပါတယ်ပင်6ပင်မှာပင်1နဲ့ပင်6ဒီ motor ကို power ပေးဖို့အတွက်ပါเนาะဒီပင်2နဲ့ပင်5ဒီ encoder ကို power ပေးဖို့ပါ 3.34 တော့၎င်း5 volt တော့၎င်းဖြစ်နိုင်ပါတယ်5 volt လည်းရပါတယ်เนาะ3.34 လို့ရေးတာဒါပေမဲ့5 volt တက်လို့လည်းရတယ်နောက်တစ်ခုက encoder A phase နဲ့ B phase သူက C1 နဲ့ C2 ပေါ့เนาะ C1 နဲ့ C2 ဒီဘာလို့တာလဲဆိုတဲ့အခါကျတော့သူက encoder ကောက်နေကိုတွက်ဖို့အတွက်ကျွန်တော်တို့က pass တွေကိုကျွန်တော်တို့ကမှတ်ဖို့အတွက်ပါ Arduino မှာကျွန်တော်တို့ input အနေနဲ့ကျွန်တော်တို့အသုံးပြုမယ်ဒီ encoder မျိုးစားတော့ hall encoder လို့ခေါ်တယ်သူက magnet တန်လိုက်စက်ကွင်းကိုအသုံးပြုတယ်photo light sensor မျိုးမဟုတ်ဘူးသူက encoder tick ပေါင်းသူမှာ17ချက်ရှိတယ်17ချက်ရှိတယ်ဆိုတော့ကျွန်တော် gear ratio အရာကျွန်တော် motor က 1:30 ဆိုတဲ့ခါကျတော့30နဲ့17နဲ့မြှောက်ရင်330ပေါ့နော် motor တစ်ပတ်လည်မယ်ဆိုရင် encoder tick 17ချက်ထွက်မယ်ကျွန်တော်တို့ bane ကတစ်ပတ်လည်မယ်ဆိုရင်တော့ motor နဲ့ဒီ gearbox ရဲ့ shaft ratio 1:30 ဆိုတော့အဲ့တော့ bane တစ်ပတ်လည်မယ်ဆိုရင်30အမြောက်17 330 tick เนาะ330 tickရမှာပေါ့နော်ဘိန်းတစ်ပတ်ဆိုရင်ဟုတ်ပြီအဲ့တော့ဘိန်းတစ်ပတ်ဆို330 tick ရပြီဆိုတော့ဒါဆိုရင် for ဒီ encoder မျိုးစားဆိုရင်ကျွန်တော်တို့ forward တွေ reverse တွေပါသိနိုင်ပါတယ်forward reverse ကိုဘယ်လိုသိနိုင်တယ်လဲဆိုတော့ဒီမှာဒါဆိုရင်ဒါ forward ဆိုပါစို့ရဲ့เนาะဒါဆိုရင် signal သူတို့A channel က height ဖြစ်သွားတဲ့အချိန်မှာ B channel က low ပဲဖြစ်နေပါသေးတယ်เนาะသူက A channel ပြန် down သွားတဲ့အချိန်down ဖြစ်သွားတဲ့အချိန်ကြာမှသာနေ low ဖြစ်သွားတဲ့အချိန်ကြာမှသာနေ B channel ကအဲ့ဒီအချိန်တွေမှာ height ဖြစ်နေပါပြီအဲ့တော့ဒီမှာ rising ကိုကျွန်တော်တို့ဖမ်းမယ်ဆိုရင် A channel ဒီ rising ဖြစ်တဲ့အချိန်မှာB channel ဒီ low ဖြစ်နေပါမယ်เนาะ B channel ဒီ low ဖြစ်နေပါမယ်ဒါဒီ clockwise အတွက်ပါcounter clockwise အတွက်ဆိုရင်เนาะ A channel ကhigh ဖြစ်နေတဲ့အချိန်မှာဆိုရင် up rising ဖြစ်သွားတဲ့အချိန်ကျရင်B channel ဒီ high ဖြစ်နေပြီးသားဖြစ်ပါလိမ့်မယ်ဒါဆိုရင် bane ဒီ reverse လဲနေတယ်လို့မှတ်လို့ရပါတယ်ကဲဆိုတော့ program ဘက်ကိုလှည့်ရအောင်ကဲ program ဘက်ကိုလှည့်မယ်ဆိုရင်ဒီမှာကျွန်တော်တို့ encoder အတွက် variable တွေကများမရှိပါဘူးဒါပဲရှိပါတယ်ဒီမှာ volatile long right count နဲ့ left count ဆိုတာကကျွန်တော်တို့ encoder ရဲ့ count တွေကိုမှတ်ဖို့ပါဒီမှာ volatile လို့ရေးထားတာဒီဒါက C မှာကျွန်တော်တို့မတည်မြဲတဲ့เนาะမတည်ငြိမ်တဲ့ခဏပြောင်းလဲမှုရှိနေတဲ့ variable တွေအတွက် qualifier ပါသူ့ကို compiler ကoptimize မလုပ်ဘူးခြံထားခဲ့တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲ့ system က rewrite တွေသူ့ကိုအမြဲတမ်းလုပ်နေမှာမဟုတ်လို့ပါเนาะအရင်မြန်တဲ့rewrite တွေအရင်မြန်နေတယ်ဆိုတော့ variable မျိုးကို volatile နဲ့ကျွန်တော်တို့အသုံးပြုမယ်ဆိုတော့အောက်မှာ right encoder b set နဲ့ left encoder b set ကတော့ helper တန်ဖိုးတွေပါဒါကတော့အောက်က long count n1 count n2 ဆိုတာကလည်းဒါဒီ encoder တန်ဖိုးတွေကိုဒီထဲကို assign လုပ်ဖို့ရည်ရွယ်ထားတာပါအဲ့တော့ variable ကဒါပဲရှိတယ်เนาะအဲ့တော့ဒီထဲမှာဆိုရင် set encoder ရှိနေ set ထဲမှာဆိုရင် set encoder တစ်ချက်သွားရှိမယ်ဒါတွေက 0 in ချလိုက်တာကဲ set encoder မှာကျွန်တော်ခုနက encoder တွေဘယ်လိုတက်ထားလဲဆိုတော့ကျွန်တော်ပြအောင်မယ်ဒီမှာဒါဆိုရင် right encoder ဒီမှာဆိုရင် left encoder ဒါပဲเนาะသူ့ကိုထူးခြားတာ interrupt pin တွေမှာတက်ထားတယ်2 3နဲ့18 19မှာတက်ထားတယ်เนาะinterrupt pin တွေမှာတက်ထားတယ်အဲ့တော့ကျွန်တော်တို့ဒီမှာ encoder မှာဆိုရင် set လုပ်တဲ့ခါကျရင်ပင်မှုကိုနှစ်ခုလုံးကိုphase A ရော B ရောဖတ်ဖို့အတွက်ကိုကျွန်တော်တို့ကencoder မှာဆိုရင် C1 C2 ပေါ့ဗျာเนาะအပေါ်ကဟာဒီ C1 အောက်ကဟာဒီ C2 ပေါ့เนาะအဲ့တော့ဒီကောင်ကိုကျွန်တော်တို့ input လုပ်ထားတယ်ပြီးတော့ put resistor တွေတင်ထားတယ်ပြီးတော့ interrupt 0ကို rising ဖြစ်လာတိုင်းမှာ encoder 1ဆိုတဲ့ function ကို call မယ်right အခါကျတော့ဒီ interrupt 0ဆိုတာကတော့တကယ်တော့ဒီကောင်ကိုပြောတာပါဒီမှာ interrupt number 0 pin 2ကိုပြောတာပါเนาะဟုတ်ပြီနောက်တော့ဒီကောင်18ကတော့ 5 ပါအဲ့တော့5ကျတော့ဒီမှာဒါတော့က rising ဖြစ်ပြီဆိုတော့ encoder 2ဆိုတဲ့ function ကို call ပါမယ်ဟုတ်ပြီအဲ့ကကြတော့ကျွန်တော်တို့ဒီမှာကြည့်အောင်ဆိုတော့အဲ့တော့ encoder ဒီ C1 ဒီเนาะဒီကျွန်တော်တို့ rising ဖြစ်လာတိုင်းမှာဒီ function ကိုခေါ်မှာအဲ့တော့ rising ဖြစ်လာတိုင်းမှာဒီ function ကိုခေါ်မှာအဲ့ဒါဆိုရင်ဒီမှာကြည့် C1 ဆိုရင်ဒါဆို encoder 2ကိုကြည့် encoder 2ဆိုရင်ဒီမှာကျွန်တော်တို့ရဲ့ helper variable တွေကိုကျွန်တော်တို့ left encoder B ကိုကျွန်တော်တို့ digital read နဲ့ဖတ်လိုက်တယ် high ဖြစ်နေလား low ဖြစ်နေလားပေါ့เนาะ
high ဖြစ်နေလား low ဖြစ်နေလားဖတ်လိုက်တယ်အဲ့တော့ဒီတကယ်မို့ high ဖြစ်နေတယ်ဆိုလို့ရှိရင်သူက -1 เนาะ high ဖြစ်နေတယ်ဆို -1 low ဖြစ်နေတယ်ဆိုရင် +1 ပေါ့เนาะအဲ့ဒါဘာအဓိပ္ပာယ်လဲဆိုတော့ခုနကကျွန်တော်ပုံလေးနဲ့ပြခဲ့တယ်ဒီကောင်လေးပါပဲเนาะဒီကောင်လေးပါပဲ high ဖြစ်နေလား low ဖြစ်နေလားဒါကိုကြည့်တာပါ high ဖြစ်နေတာလား low ဖြစ်နေတာ high ဖြစ်နေတယ်ဆိုလို့ရှိရင်တော့ဒါ reverse ဖြစ်နေမှာပေါ့เนาะlow ဖြစ်နေတယ်ဆိုရင်တော့ဒါ forward ဖြစ်နေမှာပေါ့เนาะဒါကိုတွက်တာပါဆိုတော့ဒါဆိုရင်ဒီကျွန်တော်တို့ဒီright encoder ကိုလည်းနားလည်ပြီးလို့ယူဆတယ်ဒီမှာ plus or minus ဖြစ်နေတာလေးတခုတော့ရှိတယ်ဒီ logic ကဘာလဲဆိုတော့တကယ်တော့ဒါကဘာမှမဟုတ်ဘူးဘိန်းကဘယ်ဘိန်းနဲ့ညာဘိန်းကမတူဘူးညာဘိန်းကမတူဘူးဆိုတာဒီလိုတက်ထားတဲ့ direction ချင်းမတူ direction ချင်းမတူတော့ဘယ်က robot က forward ကိုသွားမယ်ဆိုလို့ရှိရင် encoder တစ်ခုက plus ထွက်ပြီး encoder တစ်ခုက minus ထွက်နေလိမ့်မယ်အဲ့ဒါကြောင့်မလို့ကျွန်တော် forward သွားမယ်ဆိုနှစ်ခုလုံးကို plus ထွက်ချင်တယ် plus ထွက်ချင်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီမှာ minus နဲ့ plus ကျွန်တော်တို့မတူအောင်လုပ်ထားတာပါဆိုပါစို့ right encoder ဒီเนาะဒီမှာ encoder ဒီ right encoder A ဒီ rising ဖြစ်သွားတဲ့အချိန်မှာဒီ function ကို run ပြီးတော့ B ကိုသွားကြည့်တယ်B ဒီ high ဖြစ်နေတယ်ဆိုလို့ရှိရင်သူက -1 ဖြစ်မယ် B ဒီ high ဖြစ်နေ -1 ဖြစ်မယ်ဆိုတော့နော် B ဒီ high ဖြစ်နေတယ်ဆိုဒါ reverse အတွက်เนาะအဲ့ဒါကြောင့်ဒီကောင် -1 ဖြစ်တယ် B ဒီ low ဖြစ်နေမယ်ဆိုရင်တော့ဒါ forward ကိုသွားနေတယ်လို့ယူဆမယ် forward ကိုသွားနေလို့ယူဆတော့ဒီမှာ B +1 ပေါ့နော်B ဒီ low ဖြစ်နေလို့ရှိရင်ဒါဆို +1 ပေါ့ဟုတ်ပြီဒီကောင်နဲ့မတူဘူးဒီကောင်ကကြတော့ဒီ plus နေရာမှာ minus ဖြစ်သွားတယ်ဆိုတော့ encoder အနေထားကပြောင်းပြန်ဖြစ်နေလို့ပါအဲ့ကဲ encoder သင်ခန်းစာတော့ဒီလောက်ပဲပြီးရင်ကျွန်တော်တို့ရှေ့ဆက်ပြီးတော့သွားအောင်